တော့23နှစ်ဆိုရင်တူတာလူကောင်းဆိုရင်အခုတို့မီးတောင်ရမယ်နေရာလောက်ရှိတယ်။ဟိုဘလို့ပေါ့အဖော်မရှိတော့ဘူးပေါ့။အဲ့တယောက်တည်းကြတော့အိမ်မှာပြင်းနေရကြီးပေါ့နော်။အိမ်လှုပ်လှုပ်အလူထိုင်နေတခါကျတော့လေအခုလက်တီကိုငိုတော့ယူတော့။ဘာလို့အော်ကြောင်းကပြန်လာတဲ့အချိန်ဆိုဒါမောင်နှမနှစ်ယောက်ရံဖြစ်နေကြ။သူ့မိကဖုံပြောထားရင်မနဲ့ပြန်လာမယ်သူအဲ့တညာလုံးအဲ့ကောင်မအိပ်ဘူး။မနေ့ကအခုသားဆုံးတာ3နှစ်ပြည့်ပေါ့။သုံးနှစ်ပြည့်အဲ့ဒါမင်းရတော့အခုအဟိုဘုံကြီးကျောင်းဆွန်ကြိုက်ပေါ့နော်ဆွန်ကြိုက်ကကြာတန်းကျော်ကောက်ဆဲကျော်ကျော်ပြီးတော့အဲ့ဒီဟိုမီးပွိုင်းနေမှာပန်းရောင်းတဲ့ကလေးတို့ပစံတောင်းနေတဲ့ကလေးတို့ပေါ့နော်ပြီးတော့ဟိုအခုဘာလဲဟိုရေတံဘူးတွေပဲကောက်တဲ့လှဲတွန်းတဲ့ကလေးတွေပေါ့အဲ့ဒါမင်းကကားနဲ့မီးပွိုင်းတွေရှောက်မောင်းပြီးအဲ့ကလေးတွေရှောက်ဝေပြလိုက်အမှတ်တရတော့မဟုတ်ဘူးဘုံကြီးမတနစ်တခါပေါ့နော်ဟိုစားတော့ရက်လေရက်လေပြီးတော့တလားပြည့်ပေါ့တလားပြည့်ပြီးတနစ်ပြည့်ပေါ့အခုကကြတော့ဒါ3နှစ်ပြည့်ပေါ့ဟုတ်လားနောက်4နှစ်ဆိုလဲ4နှစ်ပြည့်ဒါလှူပေးရမှာကိုကမိဘနေရာမှာရှိနေတော့လဲအစင်မပြည့်လဲပြည့်သလောက်ပေါ့နော်တတ်နိုင်သလောက်ပေါ့သူ့အတွက်ကောင်းမှုကုသိုလ်လေးလှူပေးတဲ့သဘောပါပဲအရှိပါတယ်သူမိဆိုရင်အားနေအဲ့အခုလက်တီကိုကိုဘလို့ကိုကမနေငူနေတော့ပေါ့ဘာလို့လဲဆိုတော့မနေမူလင်းအကွာရှူတင်သွားပြီ9 equation 9သူထွက်သွားအခုရှူတင်သွားချိန်မှာအငယ်မလေးမမှုခွင့်ဆိုသူတို့သားမိနှစ်ယောက်ပဲပေါ့နော်သူသားကိုသူပြုစုရင်းနဲ့ပဲအိမ်မှာအိမ်လှုပ်လှုပ်နေရတော့ဟောတခါအခုငယ်မလေးမွေးလာတယ်မွေးလာတော့တခါငယ်မလေးကသူ့ဟာသူမနဲ့မိုးရင်းကြောင်းသွားပြီအကိုကအလုတ်သွားပြီဆိုတခါသူနဲ့သူသားနဲ့ပဲကြံခဲ့တာပဲဟောအခုသူသားကမရှိတော့ဘူးမရှိတဲ့အခါကျတော့အဲ့လိုပဲအကိုကမနဲ့အလုတ်သွားသမီးကကြောင်းသွားတော့သူတယောက်တည်းဖြစ်နေခါတိုင်းလို့အိမ်မှာဟိုဘလို့ပေါ့အဖော်မရှိတော့ဘူးပေါ့အဲ့တယောက်တည်းကျတော့အိမ်မှာပြင်းနေရကြီးပေါ့နော်အိမ်လှုပ်လှုပ်အလူထိုင်နေတခါကျတော့လေအခုလက်တီကိုငိုတော့ယူတော့အဲ့လိုမျိုးသူ့သားသတိရလို့ဆို။အော်ဒါကတော့ဟိုဘလူးကောလေးညီမကိုမွေးထားတဲ့တာသမီးဆိုတော့လေစူးစူးကောင်းကောင်းဟိုမိဘဆိုတဲ့တာဝန်ဝတ္တရားတော့ရှိတာပေါ့လေနော်။အခုသားသူအဲ့မွေးပြီးတော့ဈေးထိုးသားကတော့ဈေးထိုးတော့ထီတော့နေမတန်ဘူးပေါ့ကောနော်။ဒါလည်းမတိရဘူးလေဒီအခုခလေးတွေဟိုသူပါကပါခေါ်လေဟိုမှောက်တဲ့အချိန်တို့လေးဘက်သွားတဲ့အချိန်တို့ရှိတယ်အဲ့အချိန်ကြတော့မှကိုကတည်ရတာသူအဲ့လိုမျိုးဖြစ်နေတယ်ဆိုတော့ဟိုလိုက်ဟိုစီကံပေါင်းစုံပေါ့နော်အစဉ်ပြင်းမဲ့စီကံပေါင်းစုံအကုန်လုံးလိုက်ပြတော့လည်းမထူးပါဘူးနောက်အကူတို့ဇဂိုင်းတို့ဘာလို့မလာနဲ့ချီပြီးသွားနေရတယ်အဲ့သူအမေရဲ့သူရဲ့နောက်အကူတို့ဟိုအဖွားတန်းဆိုတာရှိရအဖို့ပေါ့နော်အဲ့ဒါသွားကိုဇကိုင်းတို့ဘာလို့မတလားနှစ်လားအဲ့လိုနေတရားငွေလွန်ရကိုကပန်းနေလွှဲပေးလိုက်သူတို့အဲ့လိုမျိုးကြီးလိုက်ကူခဲ့တာပေါ့လိုက်ကူခဲ့တော့လေဒါပဲလေသူကံအကျူပြီးကဟိုမကောင်းကျင်တော့လေဟိုအဆင်မပြေဘူးပေါ့ဒီနော်အဲ့တော့အခု23နှစ်ထိအဲ့ဒီဒီလိုမကူထားရရင်မှုရတဲ့တခုချုပ်ပေးတာအဲ့မှာပက်လက်အဲ23နှစ်ထိပေါ့နော်နောက်ငငရတော့ဟိုအပေါ်လေးတွိုင်းဟိုစွန့်ချလိုက်တာပေါ့အရွယ်လေးရောက်လာတော့မရတော့ဘူးလေမနေ့ဆိုရင်အဲ့ဒါအခုဆိုရင်အလုံးမတော်အောင်ထိုင်သူအိတ်တောင်ထိုင်ဆောင်နေအိတ်ရနိုးပြီဆိုတာနဲ့အမှခြီးပူးပြီးတော့ရေချိုးကန်းထဲမှာမျက်နှာတည်းတွားတိုက်ပြီးဝိုင်းရင်ဒီမှာမုတ်ကြွေးပြီးဝိုင်းရင်ထိုင်ဆောင်နေရတယ်ခဏကြာမျက်စိမျက်နှာပြောင်းရင်အဲ့ဒါကိုခြီးပြီးဟိုမှာဟိုတွတ်တယ်ပေါ့လေနော်အဲ့ဒါတွေပြည်ကြီးချိုးပြီးပြီးတော့မှသူကိစ္စပြီးမှကိုကရီချိုးဥဝစားလဲရှုတင်သွားအဲအဲ့လိုမျိုးတွေပေါ့အခုနေသွားတဲ့အခါကျတော့လေသူ့အမေပဲအဲ့ဒါတွေအကုန်လုံးလုပ်ပြီးရတာပေါ့လေအဲ့လိုမျိုး23နှစ်ထိပေါ့ဆိုတော့23နှစ်ဆိုရင်တူတာလူကောင်းဆိုရင်အခုတို့မီးတောင်ရမယ်နေရာလောက်ရှိတယ်လေနော်23နှစ်ဆိုတဲ့အရွယ်ကအခုဆိုဆုံးတာပဲ3နှစ်ရှိပြီဆိုတော့26ပေါ့ตัวอะไรเนี่ยลูกโยยบ้าๆဖြစ်နေပြီပေါ့အဲ့ဒါမျိုးတော့သူရှိတာပေါ့လीเนาะအိမ်မှာခါတိုင်းဆိုရင်အခုလို့ဆို TV မှာ TV နဲ့သူเนี่ยသူကတ်တွန်းကအဲ့လိုကြည်သူညမအကြောင်းကပြန်လာရင် remove ယူပြီးတော့ dipping line ကိုဟိုကတချင်း line တို့ပါကိုလှည့်လိုက်ငိုပြီးဟိုမှာသူကလှည့်လို့ဆိုပြီးတော့ပြန်ဖြစ်ကြနင်းဟိုကဘာပြည့်လဲဟိုကဟဲ့ပြန်လှည့်ပြီးလိုက်ကတ်တွန်းအာတမီးကဒါကြည့်ခြင်းလို့အဟိုကလည်းအဲ့သူကတ်တွန်းမလှည့်မခြင်းကိုငိုပြီးအဲ့တော့ကိုကဘာလို့လဲဆိုတော့ TV တစ်လုံးနဲ့အောက်ဆက်တစ်လုံးပြန်ထောက်ဝယ်ရဝယ်ပြီးအခန်းထဲမှာထားတာသ
tu cawang apa ni? Kuah gua tua kuah tua tu tu, air telur ni hua telur lah. Kau tu kadang aku tu jib. Alum juri. So alum bah, kulo cawang ni anje inu baru tu ni gay inu tu kan? Oh takai jalo deh. Tua dinamian ni lah. Aku le dinama berlele bini jalo kajar. Oh takai jalo deh dia boleh no. Baru oh cawang apa ni lah? Cintu dah mungkin ni yang jampi ni jah. Ni gay mukzari cintu ada hua. Aku lom luca ini ada hua mukzari ngu. Dari itu sih dah, teri ya sih. Biar nyabe aida kami itu dua tajin cima aida. Aku alu lagu cinta, aida mah aida. Aku neri bayar piala itu ponsel ya, wibian ya. Tu aida tu mea pompio lah, mana piala itu aida nyalu aida mah aida. Aku piala itu mah aida. Aida ni aida melom piala ji, aida naya wang piala ikon bau aida kena aida aida. Alimiu. Alu tu ada ramu tu, aida aku ni aida. Tu alim utanya cima aida, alu perhaya le, me dua, kuat haya aini ni apa tu aja lu, tu leg li perwita way nama me meow nule, tu alim utiha aida. Tak ada aku ni dua itu, iman ni ada ni alu me aibu tu. Apa ni kuat lambjo ma piya alu dua lah. Pian lama, alam juga biar wah. Tapi ini dah ane dua le pian pih boleh. Oh sudah mula tayar mubah boleh, no belu pih pih. Oh tua jangan, belu dah lalu dah kajian. Kau yang moyang, beli jauh si jenar apa ni, no kule di lubo kudat mi. Oh kau nak moyang li jauh, tapi le, gua lo, kau yang moyang jauh melihat he mana. Babi lu jauh tua macam macam. Biar cakai baiklah, mabiar dada kacau. Aku tu neerah boleh, no. Macam sesuatu seerah suram masih sesuatu alam itu pihon biarai lem masih tu ada tu belu kalau sesuatu tu sejauh apa tu nevi sura lumiu so tu aku tu masih boleh. Karena lu kau ni lu tahu sama je dia lem masih alam itu so tu ada kau yang mana yang malu temar aku. Nasib sekarang sura ni abis sekarang apa ya? Kono wa kekeri pihon jahre cima, belu malo, pihonnya mah pampuin lah, mau buat jah drone ni di ni jahre, tapi di dia di liu lo mui yang thaja bang, alon ku belu berpi pi kekeru jenisan belu ye ni jauh lo apa dah jahre, cipa ini soal belu mah makau ni jahre, sembi dari lokan sahau ni jahre, dua tiang le jahre min jahre, kuni jahre, alon jitu di mana?